2021 ခုနှစ်သစ်မင်္ဂလာဗုဒ္ဓခြေတော်ရာဆုတောင်းလွှာသူချမ်းသာဆောင်မကြောက်အောင်ရွယ်စောက်ရှောက်ကဲ၍ဖွဲရာချမ်းရန်လူဒါနံကြောင့်ဝန်းရံပတ်လျက်ရာရှိခွဲဖြင့်မြချေပုံတောင်းအကိုဆောင်၍ထောင်ပေါင်းအကန့်ရှင်းသက်ပြတ်သာခြေတော်ဘဝ၌ကြီးမားဒေဇောစက်တော်ယရနာလက္ခဏာဖြင့်မကွာခါစားထံတော်ပါဝေမြတ်သောအချမ်းအယံရှိတော်မူပါသောမြတ်စွာဘုရားမြတ်စွာဘုရားသာပရိဝရကဒါနိနာတထာဂတောပုရိဘဝေသက္ခေနိကိတပါဒောသပရိဝါရောသဒန္နမေယောတထာဂတောအကျဉ်မြတ်စွာဘုရားသည်ပုရိဘဝေဘဝများစွာရှေးရှေးအခါ၌သပရိဝရကဒါနိနာဆံရမချမ်းအချမ်းအယံနှင့်တကွပြုအပ်ခဲ့သောအလူဒါနကြောင့်စက္ကေနာ108ကွယ်ခြေတော်ဆက်ဖြင့်အင်ဂိတာပါဒောသအမတ်တစိတ်ခဏိအပ်သောခြေတော်ရှိသည်၎င်းပရိဝါရောသဗျမလူနှင့်ပရိသတ်တုမပြတ်မှန်မှန်အချမ်းအယံရှိသည်၎င်းဟောဒီအကြောင်းအလိုက်အကျိုးဆိုင်၍တိုင်မြိုက်ထင်ပေါ်ဖြစ်ထွန်းတော်မူပါပေ၏တံတထာဂတံသက္ကေနိကိတပါဒတာခောလက္ခဏာတော်နှင့်ပြည့်စုံတော်မူသောထိုမြတ်စွာဘုရားရှင်ကိုအဟံခြေတော်ရာကိုဆွဲမြဲထုံ၍ယုံကြည်ပေညာဖရာတပည့်တော်သည်နမေနမာမိယုံကြည်မြတ်နုလက်စုံမိုး၍ရှေခိုးကြော့ပါ၏အရှင်ဖရာဣမိနာပုံညေနာဤသို့လည်းရင်ဖရာရှင်ဤသာဇီဝဗဒ္ဓစေတီပရိဘောဂဗဒ္ဓစေတီဥဒိတကဗဒ္ဓစေတီအားဖြင့်ဗုဒ္ဓခြေတော်ရာဗဒ္ဓစေတီ၃မျိုးတို့ကိုကောင်းစွာယခုရှေခိုးမှုပြုရသောပနာမစေတနာကုသိုလ်မင်္ဂလာကြောင့်ပဋ္ဌိတံသမိတ်ဇတုဤနှစ်အချိန်မှာအစပြု၍ဗဂတိခยีဘဝခยีတန္တရာခยีတို့သို့တွာလာရာတွင်ဘေးရန်စင်လျက်ကုသိုလ်ဆန္ဒဟူသည်မြတို့ပြေဝပါစေတောင်းစုချွေ၏မသွေအမှန်မဲ့ဖို့ဉာဏ်ဖြင့်ဘေးရန်ကင်းညာနိဗ္ဗာန်တရားကိုမျက်မှောက်ပြုရန်တောင်းစုပန်သည်ဧကံမုတ်ချပြည့်စေသောသာဓုသာဓုသာဓု